အားလုံးပဲမင်္ဂလာပါဗျာ Cooking for you T.H.A မှာကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကျွန်တော်ဘဝရဲ့ပျော်စရာနေ့ရက်လေးတစ်ရက်ဖြစ်ပါတယ်ကျွန်တော်တင်တဲ့ဟင်းချက်နေဗီဒီယိုတွေကိုကြည့်ရှုအားပေးကြသူတယောက်ချင်းစီရဲ့ကျေးဇူးကြောင့်မလို့ရရှိလာတဲ့စုလို့ပြောရမလားလက်ဆောင်လို့ပြောရမလားဗျာအဲ့ဒီဟာလေးကိုပေါ့နော်ကျွန်တော်မန်လေးမျိုးကနေပြီးတော့တွားယူလာဖြစ်ပါတယ်ပို့တာတော့နိုင်ငံခြားနေပို့တာပေါ့နော်ကျွန်တော်ခုမန်လေးဟိုတွားပြီးတော့ယူလာတာဖြစ်ပါတယ်မန်လေးနဲ့ကျွန်တော်တို့ရွာနဲ့ဆိုရင်မိုင်90လောက်ဝေးတယ်ဗျာဆိုင်ငယ်မောင်းနေဆိုရင်ကျွန်တော်တို့တနာရီခွဲ2နာရီနီးပါးလောက်တော့မောင်းရတယ်ပေါ့နော်အခုကကျွန်တော်မန်လေးကနေယူပြီးပြန်လာတာဒီအိတ်ထဲမှာပါပါတယ်ဒါရွာထိပ်မှာပဲရှိသေးတယ်ပေါ့နော်အိမ်ရောက်လို့ရှိရင်ကျွန်တော်ရဲ့တင်ငယ်ချင်းတွေအတူတူဒီကောင်လေးကို unboxing လုပ်ပါမယ်ဒီထဲမှာပါပါတယ်အနက်ရောင်ပုံးလေးဒီအနက်ရောင်ပုံးလေးထဲမှာဘာပစ္စည်းလေးပါမလဲဆိုတော့အိမ်ရောက်ရင်ကျွန်တော်တို့အတူတူဖောက်ကြည့်ကြတာပေါ့နော်ကျွန်တော်လည်းအရင်ကိုပြောပြီးတော့အရင်စိတ်လှုပ်ရှားနေပါတယ်အဲ့တော့အိမ်ရောက်ရင်အတူတူဖောက်မယ်ဗျာအိမ်ကို like ခဲ့ကြပါအောင်တင်ငယ်ချင်းတို့ရေ let's go ဒီတစ်ခေါက်ကတော့မန်းလေးရတယ်ဘာမှမမှန်ပါဘူးပျော်လုံးလုံးတပင်းညက်ချင်တာတော့မညက်ခဲ့ဘူးနိုင်ငံမောင်းနေတော့ပေါက်ရှင်နေတိုင်ရလေးဝဲရောတကုံမောင်းလာဒီပစ္စည်းလေးပေါ့နော်ဒီကောင်လေးကလေကျွန်တော်ကို YouTube ကနေပို့ပေးတာဖြစ်ပါတယ်YouTube ကနေပေးတဲ့ present ပေါ့နော်လက်ဆောင်လို့ပြောရမလားစုလို့ပြောရမလားဗျာဒီကောင်လေးက YouTuber တိုင်းရဲ့အိမ်မက်လို့လည်းပြောလို့ရတယ်ဗျာ YouTuber တိုင်းလိုချင်တဲ့အရာလေးပေါ့နော် YouTuber တွေ YouTube ပေါ်မှာ video fan နေတဲ့သူတွေတိုင်းလိုချင်တဲ့အရာလေးပေါ့နော်အဲ့တော့အရင်ကဆိုရင်လေလွန်ခဲ့တဲ့နှစ်တော်ကြာတော့ပေါ့နော်ဒီကောင်ဆိုလို့ရှိရင်ဗျာတချို့ selly တွေတို့တချို့နာမည်ကြီးတဲ့အမှုပညာရှင်တွေရတာတွေတွေ့ဘူးတယ်ပေါ့နော်အဲ့ဒီအရာတွေကအဲ့လိုဘယ်လိုပြောမလဲတရုပ်ဆောင်တွေအစိုးရတွေနာမည်ကြီး selly တွေအတွက်ပဲလို့ထင်ခဲ့တာဗျာကျွန်တော်တို့ရမယ်လို့တော့မမျှော်လင့်ထားဘူးပေါ့နော်စူးစမ်းရင်းနဲ့ပဲဖြစ်လာတယ်ပြီးတော့ကျွန်တော်ရဲ့ view တွေကိုကြည့်ရှုအားပေးကြတဲ့သူတွေကြောင့်ရတဲ့လက်ဆောင်လေးဖြစ်ပါတယ်အဲ့တော့အားလုံးနဲ့အတူတူဖောက်ကြည့်ပါမယ်ဒီကောင်လေးကကျွန်တော်ရဲ့ admin တွေကအိန္ဒိယမှာရှိတာဆိုတော့YouTube ရုံးကနေအိန္ဒိယကိုပို့တယ်အိန္ဒိယကနေပြီးတော့ကလေးကိုပို့တယ်ကလေးကနေပြီးတော့မန်လေးလေစိတ်ကိုပို့တာပေါ့နော်ကျွန်တော်အခုမန်လေးကနေပြီးတော့သွားယူလာတာဖြစ်ပါတယ်ကဲအားလုံးနဲ့အတူတူဖောက်ကြည့်အောင်ဗျာဒီမှာပါ YouTube ကနေပေးတာပေါ့နော်ဒီကောင်ကတော့ဒါ certificate ပုံစံမျိုးပေါ့နော် YouTube ကနေပေးတာဖြစ်ပါတယ်သူရဲ့လက်မှတ်လေးပါမယ်ဒီမှာ subscriber 3သိန်းပြည့်လို့ပေးတာလေးတွေပေါ့နော်ကျွန်တော်ရဲ့ channel ကို like လုပ်သွားတဲ့သူလူ3သိန်းပြည့်လို့ပေးတဲ့အကြောင်းအရာလေးတွေပါတယ်အင်္ဂလိပ်လိုရေးထားပါတော့ကျန်တာတွေကတော့အကုန်လုံးအင်္ဂလိပ်လိုပါနောက်မှ easy ဖတ်တော့မယ်နည်းနည်း translate လေးပါလေးသုံးရင်ဖတ်ရမှာဆိုတော့ဘာကြီးလဲဆိုတာပေါ့နော်အဓိကကျွန်တော်အဓိကလိုချင်တာကတော့ဒီထက်ကပစ္စည်းလေးပါအဲဒီနည်း weight ကတော့ပါနော်နည်းနည်းမ weight ပါတယ်ဟာ present to cooking for you T.H.A ကျွန်တော် channel name page name လေးနဲ့ပေါ့နော်လေးရပေါ့နော်YouTuber တိုင်း YouTube ပေါ်မှာ video ဖန်တီးကြတဲ့သူတိုင်းလိုချင်နေကြတဲ့အရာလေးဖြစ်ပါတယ်အခုတော့ကျွန်တော်တို့မိဖွားကျွန်တော်တို့သားမိနှစ်ယောက်ရဲ့လက်ထဲကိုရောက်ရှိလာရဖြစ်ပါတယ်ကျွန်တော်ရဲအောင်ပြောပါတယ်ကျွန်တော်တို့ရဲ့စူးစမ်းမှုဆိုတာထက်ပေါ့နော် YouTube မှာဖြစ် Facebook မှာဖြစ် TikTok မှာပဲဖြစ်ကျွန်တော်တို့ follow လုပ်သွားတဲ့သူတွေ subscribe လုပ်သွားတဲ့သူတွေ like တွေ share တွေနဲ့ပြန်လည်မျှဝေပေးကြတဲ့သူတွေကြည့်ရှုအားပေးကြတဲ့သူတွေအားလုံးရဲ့ကျေးဇူးကြောင့်မလို့အားလုံးရဲ့အားပေးမှုတွေကြောင့်မလို့လည်းပါပါတယ်အဲ့တော့အားလုံးကိုလည်းကျေးဇူးတင်ပါတယ်ဒါလေးကကျွန်တော်တို့တားမိနှစ်ယောက်တွေမဟုတ်ပါဘူးကျွန်တော်ရဲ့ဗီဒီယိုအားပေးကြတဲ့သူတွေအားလုံးနဲ့လည်းသက်ဆိုင်တဲ့လက်ဆောင်ပစ္စည်းလေးဖြစ်ပါတယ်ဗျာနော်အားလုံးကျေးဇူးတင်ပါတယ်ဟုတ်ပါနော်ဒီကဆိုရင်ဟိုကျွန်တော်ရှေ့မှာပြောသလိုပဲနာမည်ကြီး selly တွေပဲရအောင်လုပ်လို့ရတဲ့အရာလို့ထင်ခဲ့တာပေါ့နော်အခုတော့တောရွာလေးကနေပြီးတော့ကိုတီးရဲ့ဟင်းချက်နီးတွေကိုမျှဝေပေးရင်းနဲ့လူတွေအတွက်ပေါ့နော်လိုအပ်သူတွေအတွက်မျှဝေပေးရင်းနဲ့ saver button လေးပိုင်ဆိုင်တဲ့ YouTuber တယောက်ဖြစ်လာခဲ့ပြီပေါ့နော်ရဲပြောပါတယ်ရမ်းပြောပါတယ်လားကန်ကြီးလိုက်ပါလိုက်ပါဦးကန်ကြီးလိုက်ပါဦးမှန်ပြီလို့တောင်းရရှင်းထွက်နောက်ကိုဟင်းချက်လို့ချင်းဒါလေးကိုတစ်ဖက်ကကန်ပြီးတော့ဒီဘက်ကကြက်မယ်ဒီနားလေးမှာချိန်တာလေတားရဲ့အိပ်ရပေးလေးပါချိန်တာတော့ပါဗောနော်ဟုတ်အရင်ကိုပြောနေပါလေအားလုံးလည်းကျေးဇူးတင်ပါတယ်ပြောလုံးသားရွှေ့တောင်ပြန်နေအမေကျုံနဲ့ကြည်တာမပြောဘူးလားပြောပါတယ်ပြပါမေရွှေ့တော့ပြပါမယ်လောက်ထွက်အားပါပါလေးပြောပါတယ်တော့ပြောပါတယ်တော့ပြောပါဒီပေါက်လေးရတော့နေရံမှာချိတ်ဖို့အတွက်ဗောနော်ဒီ cooking for you T.H.A ဆိုတာလေးပေးပြတာကတော့လေကျွန်တော်စပြီးတော့ပေးစထောင်တာပါ Facebook မှာစလုပ်တာဗောနော်cooking for you ဆိုတော့မင်းတွေဟင်းချက်တယ်ပေါ့နော်ဒါ T.H.A ဆိုတာကတော့တန်းထိုက်အောင်ပေါ့နော်ကျွန်တော်နာမည်ရဲ့အတူခောက်ပေါ့ကျွန်တော် view လေးစားရိုက်ပြတာလေးကိုပြောပြမယ်နော်ကျွန်တော်ကဗျာဟိုဒီအဓိကရည်ရွယ်ချက်ကတော့ကျွန်တော်ဗကန်စီးဘဝကနေကျွန်တော် kitchen မှာဥဆောင်နိုင်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်အောင်အကျော်ဆရာစပုံမှုတစ်ယောက်ဖြစ်အောင်ကျွန်တော်စူးစမ်းခဲ့တာပေါ့နော်အဲ့တော့ကျွန်တော်ခက်ခက်သင်ယူခဲ့တဲ့ပညာတွေရှိတယ်အခက်ခဲတွေလည်းအများကြီးရှိတယ်အဲ့တော့ဟိုတခြားလိုအပ်တဲ့သူတွေဒီအချက်ပြုတ်ပညာနဲ့အသက်မွေးဝမ်းကြောင်းပြုမဲ့သူတွေအတွက်ပေါ့နော်ကျွန်တော်တို့လိုမခက်ခဲသေးချင်ဘူးဗျာအဲ့တော့လွယ်လွယ်ကူကူလေးလာလို့ရစေချင်တယ်အဲ့တော့ကျွန်တော်သိတာတွေကိုကျွန်တော်မသိတဲ့ຢာတွေလည်းအများကြီးရှိတယ်ပေါ့နော်ကိုသိတဲ့လောက်ကိုမျှဝေပေးမယ်ဆိုတဲ့စိတ်နဲ့ view တွေစပြီးတော့လုပ်ဖြစ်တာဖြစ်ပါတယ် ကျ
ကျွန်တော်ရင်တော့ရန်ကုန်မှာလုံနေတယ်ကိုဗစ်တွေဖြစ်တော့ရန်ကုန်ကနေပြီးတော့အိမ်ကိုပြန်လာတဲ့အချိန်မှာဟိုးအရင်ကတည်းကကျွန်တော်ထန်းတဲ့ပင်ရွှေဘိုထန်းတဲ့ပင်ဇီကုန်းမြို့မှာရှိတဲ့ကိုကျော်စင်ဟိန်းပေါ့နော်သူကဘီယာဆိုင်ဖွင့်ထားတာအဲ့ကိုကြီးနေလိုင်းပေါ်မှာအမြဲတမ်းစကားပြောပြတဲ့ခင်နေအဲ့ကိုကြီးကအမင်းရန်ကုန်ပြန်လာတာဆိုလို့ရှိရင်လေမြို့ကြီးတွေမှာပဲဆိုင်တွေကပိတ်တာငါတို့ညမှာမပိတ်ဘူးကိုကြီးဆိုင်ကို1 လ 2 လလောက်လာလုပ်ပေးပါလားဆိုတော့ကျွန်တော်2 လလောက်အဲ့ဆိုင်မှာသွားလုပ်ပေးတာပေါ့နော်အဲ့မှာလုပ်ဖြစ်ရင်းနဲ့အဲ့နောက်ကကျွန်တော်ညီလေးပေါ့နော်အဲ့ညီလေးကဗီဒီယိုရိုက်သူကလည်းဗီဒီယိုရိုက်တာအရင်ဝါသနာပါတယ်ကိုကြီးတစ်ပုတ်လောက်ဆိုင်းရိုက်ကြည့်အောင်ဆိုနေဟင်းချက်နေဗီဒီယိုတွေစပြီးတော့ရိုက်ဖြစ်တာပေါ့နော်အဲ့ဒီမှာရိုက်တယ်အဲ့ဒီမှာ3-4ဘောလောက်တော့ရိုက်ဖြစ်တယ်ရိုက်ဖြစ်ခဲ့ပြီးတော့အဲ့ဒီဘက်မှာလည်းကိုဗစ်ကအရင်ဆိုးလာတော့ပိတ်ရတဲ့အချိန်မှာကျွန်တော်အိမ်ကိုပြန်လာတယ်အိမ်ရောက်လာတယ်အိမ်မှာရိုက်တဲ့အချိန်မှာလည်းကျွန်တော်မှာကင်မရာမန်လို့တီးတတ်မရှိဘူးပေါ့နော်ကျွန်တော်တို့ရွာမှာဆိုရင်ကိုကြီးဝင်နိုင်ဝင်ဓာတ်ပုံစရာပြီးရင်ကိုကြီးတင်လင်းအောင်အဲ့အကိုကြီးတွေကကြုံသလိုကျွန်တော်ရိုက်ပေးကြတယ်ပြီးရင်ကျွန်တော်ညီလေးဘုံမြတ်သူညီလေးမျိုးကျော်ညီဝမ်းခွဲတွေပေါ့နော်အဲ့တော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကိုကြီးကျော်စင်ဟင်းရောရွှေဘိုဆိုင်မှာဗီဒီယိုတွေရိုက်ပေးခဲ့တဲ့ညီလေးရောကျေးဇူးအများကြီးတင်ပါတယ်ပြီးတော့ပေါ့နော်ဒီ Facebook ပေါ့နော် Facebook ကနေပြီးတော့ဒါ TikTok မှာလုပ်တာ TikTok မှာကျတော့ short video အတူလေးစပြီးတော့လုပ်တယ် video edit ကတော့ကျွန်တော်ကိုယ်တိုင်ပဲလုပ်တာပေါ့နော်ကျွန်တော်ဘာသာကျွန်တော် video edit လုပ်တယ်ရိုက်တဲ့ခါမျိုးမှာလည်းအကိုကြီးတွေနဲ့ရိုက်ညီလေးတွေနဲ့ရိုက်ကျွန်တော်လိုချင်တဲ့ပုံစံလေးဘယ်လိုလေးရိုက်ပေးဘယ်လိုလေးလုပ်ပေးပြောတယ်ပေါ့နော်အဲ့မှာ video edit လေးတွေပါလေကိုလုံရင်းနဲ့ TikTok မှာစတင်တယ် TikTok မှာ comment နေမှာပေါ့နော်လာမန်းကြတာ YouTube ကိုသွားပါလား YouTube မှာတင်ပါလား YouTube ကကြော်ညာကားတွေပါဝင်လာနိုင်တယ်နောက်ကျရင်ပတ်စံရနိုင်တယ်ဆိုပြီးပြောကြတော့เนาะကိုလည်းမျှဝေပေးနေတစ်ဖက်တစ်လမ်းနေဝင်ငွေရမယ်ဆိုတော့မစိုးဘူးဆိုပြီးတော့ကျွန်တော် YouTube ကိုလေ့လာပြီးတော့ YouTube ပေါ်စပြီးတော့သွားခဲ့တာ YouTube ပေါ်မှာပေါ့เนาะဗီဒီယိုတွေစပြီးတော့ဖန်တီးတဲ့အခါမှာကျွန်တော်2 လပဲကြာတယ်ဗျ2 လတည်းနဲ့ subscriber 4000နဲ့မှ3000ပြည့်သွားတယ်1k နဲ့နာရီ 4000ဆိုလို့ရှိရင် 1k ကကျတော့12ရက်နဲ့ပြည့်တယ်ဗျာနာရီ 4000ဆိုလို့ရှိရင်ဒါဟောလောက်ပဲကြာမယ်ရက်20ကျော်လောက်ပဲကြာတယ်ကျွန်တော်ဗီဒီယိုတစ်ရက်တစ်ပုတ်နေ့စဉ်တင်တာပေါ့နော်အဲ့ဒီမှာပဲဗီဒီယိုတစ်ပုတ်နှစ်ပုတ်လောက်ပောက်သွားလိုက်တာနဲ့သူကပြည့်သွားတာအဲ့မှာ monetization ရှောက်တယ်ကျွန်တော် YouTube ကနေပတ်စံဝင်လာတယ်ပထမဆုံးဒေါ်လာ250ဝင်တယ်ဗျာဒေါ်လာ250ဝင်တဲ့အချိန်မှာကျွန်တော်မထုတ်လိုက်ရအောင်ကျွန်တော်အဲ့မှာ YouTube နဲ့ပတ်သက်ပြီးတော့စီကံချက်တွေနားမလည်တာရှိတဲ့အချိန်မှာကျွန်တော်ရဲ့ YouTube channel က subscriber 4300နော်2 လနဲ့ဒါလွယ်တဲ့ကိစ္စမဟုတ်ဘူးဒါ YouTube မှာလုပ်တဲ့သူတွေသိတယ်အဲ့မှာကျွန်တော်အဲ့ဒီ channel ကြီးပြတ်သွားတာဗျာအရင်နှမျောစရာကောင်းတယ်သိလားအဲ့မှာစိတ်တွေညစ်ပြီးတော့လှုပ်ချင်သေးတော့မရှိတော့ဘူးပေါ့နော်အရင်ခံစားတာအဲ့မှာမှနေပြည်တော်မှာရှိတဲ့ကိုကြီးကိုစော်နော်နဲ့စပြီးတော့တွေ့တာပြီးတော့အခုကျွန်တော်ရဲ့ channel တွေ page တွေကိုကင်ပေးနေတဲ့ admin ကိုကြီး David တို့ကိုကြီးစော်နော်တို့ပေါ့နော်အခုချိန်ထိလည်းကျွန်တော်တိလို့သမျှဘယ်ချိန်ပဲမေးမငီးမညူပဲဖြည့်ပေးပြီးတော့ကျွန်တော်ရဲ့ channel တွေ page တွေကိုအကောင်းဆုံးကင်ဆောင်ပေးနေတဲ့ကိုကြီးစော်နော်ကိုကြီး David နှစ်ယောက်လုံးလည်းဒီ video လေးကနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ပြီးတော့ပေါ့နော်ကျွန်တော် video တွေအများဆုံးလုပ်ဖြစ်တာကတော့စကိုင်းမြို့မှာရှိတဲ့ view point စားတောက်ဆိုင်ပေါ့နော်အဲ့ဒီဆိုင်မှာကျွန်တော်တစ်နှစ်ဥဆောင်ပြီးတော့လုပ်ခဲ့တာပေါ့နော်ဆိုင်စဖွင့်ကြတဲ့ကကျွန်တော်အမအလုပ်ကိစ္စပြောတယ်ဆိုင်စဖွင့်ကြတဲ့ကကျွန်တော်တယောက်တည်းအမလိုအပ်တဲ့ဝန်ထမ်းတွေပါအကုန်ခေါ်ကျွန်တော် kitchen ကိုလည်းကျွန်တော်ဥဆောင်ပြီးတော့လုပ်ခဲ့တာပေါ့နော်ရှေ့ပိုင်းကတော့ကျွန်တော်တငယ်ချင်းဥဆောင်ပြီးတော့အဲ့ဆိုင်မှာလုပ်ရင်းနဲ့မှကျွန်တော်2 လလောက်ကြာတော့အဲ့မှာအလုံးစလုပ်တော့ကတော့ကျွန်တော်ဆိုင်ဖွင့်ပေးနေရဆို view တွေနားတယ်နောက်ပိုင်းကျတော့ဆိုင်ရောင်းအားတွေပါလေအဆင်ပြေလာတဲ့ခါမှာကျွန်တော်ဆိုင်ရှင်ကိုခွင့်တောင်းပြီးတော့ view တွေရိုက်ခဲ့တာပေါ့နော်အဲ့တော့ view တွေဆိုလို့ရှိရင်ကျွန်တော်ဟင်းပွဲဘိုးတော် view ပဲနဲ့ရိုက်ခွင့်ပေးခဲ့တဲ့ view point မိသားစုကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ဒီ view လေးကနေပြောချင်ပါတယ်အဲ့ကနေမှတဆင့်နောက်ပိုင်းမှာကျွန်တော် Facebook တွေ YouTube တွေမှာလည်းဒီဝင်ငွေလေးတွေရှိလာတဲ့အခါမှာကျွန်တော်လုံးဝနားလိုက်ပြီးတော့အခုလိုမျိုးအိမ်မှာပဲအမေနဲ့တူတူနေပြီးတော့အခုတော့မြန်မာထမင်းဟင်းတွေရောထိုင်းဟင်းပွဲတရုတ်ဟင်းပွဲအစုံဟင်းချက်တွေကိုကျွန်တော်မျှဝေပေးနေပါတယ်မန္တလေးမြို့မှာရှိတဲ့ကိုကြီးကိုနန္ဒမောင်ပေါ့နော်ကိုနန္ဒမောင်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီပေကိုပေါ့နော်ဒီ monetization တွေပါပြီးမချောက်ခင်ဝင်ငွေတွေပိုင်းဝင်ခင်မှာကျွန်တော်ပေးစထောင်တော့ပေလဲသူ့ပဲထောင်ပေးခဲ့တာပြီးတော့လိုအပ်တာမှန်တဲ့မြောက်လဲသူ့ပဲလုပ်ပေးခဲ့တာပေါ့နော်ပြီးရင်ရန်ကုန်မှာရှိတဲ့အမတီတာကြီးပေါ့နော် T.H.A homemade creation ရဲ့မတီတာကြီးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ရန်ကုန်သွားတဲ့ခါမျိုးမှာဖြစ်ဗီဒီယိုရိုက်တဲ့ခါမျိုးမှာဖြစ်လိုအပ်တာမှန်တဲ့မြောက်ကိုကူညီဆောင်ရွက်ပေးတယ်ပေါ့နော်အဲ့တော့အဲ့ဒီအမကိုလည်းကျေးဇူးတင်ပါတယ်ကြံခဲ့တဲ့သူရှိရင်လည်းတောင်းပန်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြသူတယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်အမေကလည်းကျေးဇူးတင်စကားလေးပြောလိုက်ပါတယ်နောက်ကိုလည်းသားကိုအားပေးပါဦးအမေကိုလည်းချစ်ပေးပါဦးအမေကိုလည်းချစ်ပေးပါဦးဒါရလာတဲ့စုရလေများပြည်သူတို့ရဲ့အားပေးမှုကြောင့်ပါအားလုံးလည်းသက်ဆိုင်ပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်နောက်ထပ်လည်းဆက်ပြီးတော့အမေတီးတဲ့ဟင်းချန်ဒီတွေသားတီးတဲ့ဟင်းချန်ဒီတွေကိုဆက်ပြီးတော့မျှဝေပေးသွားပါမယ်နော်အမေကိုချစ်ပေးကြသူတယောက်ချင်းစီတောင်လည်းကျေးဇူးအများကြီးတင်ပါတယ်နော်အားလုံးလည်းကျေးဇူးတင်ပါတယ်ပြီးတော့လေကျွန်တော်နဲ့အမေနဲ့ကိုလေမြေးဖွာလာတားမိလားအမေခေါ်လိုက်အဖွားခေါ်လိုက်ဆိုတာလေဒါအဖွားတော်တာပါကျွန်တော်အမေရဲ့အမေပါကျွန်တော်ကအဖေရောအမေရောကျွန်တော်2 နှစ်သားလောက်ကတည်းကဆုံးမသွားလို့အဖွားနဲ့ပဲနေတာပါအဲ့တော့အငယ်ကလေးကအမေလည်းအဖွားပဲအဖေလည်းအဖွားပဲဆိုတော့ကျွန်တော်ကအမေလို့ပဲအမြဲခေါ်ပြစ်တာပါအဲ့ဒါလေးကိုလည်းလမ်းကြုံလို့ရှင်းပြပေးသွားပါတယ်ဗျာနော်နောက်ကျရင်ဗီဒီယိုလေးတက်လုပ်ပြီးတော့ကျွန်တော်အကြောင်းလေးကိုပြောပြပေးပါဦးမယ်နော်တချို့ကရှုပ်နေကြပြီနော်အဲ့တော့ဗီဒီယိုကိုရိုက်တင်မှရဗီဒီယိုနဲ့ရှင်းရတော့မယ်အမေနဲ့အဖွားအရှုပ်တော်ပုံရှင်းရတော့အဲ့တော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နော်အားလုံးပဲ
အားလုံးနဲ့နောက်ထပ်တင်မယ်ဟင်းချက်နေဗီဒီယိုလေးမှာပြန်ဆုံတွေ့ကြမယ်ဗျာနော်တဒါ